မွန်ပြည်နယ်အတွင်းမှာတိုက်ပွဲအရှိန်မြင့်နိုင်မှုနဲ့စီးရဲရပူပေါင်းဆောင်ရွက်နိုင်မှုအတွက်မွန်ပြည်ဖက်ဒရယ်ကောင်စီ MSFC နဲ့မွန်ပြည်သက်ပါတီဆက်အနာရှင်တိုက်ဖြတ်ရေး NNSPAD တို့ဧပြီလ22ရက်နေ့မှာဆွေးနွေးခဲ့တယ်လို့ MSFC ကထုတ်ပြန်ခဲ့ပါတယ်။မွန်ဖက်ဒရယ်ကောင်စီကကောင်စီဝင်6ယောက်နဲ့မွန်ပြည်သက်ပါတီဆက်အနာရှင်တိုက်ဖြတ်ရေးအဖွဲ့ကနိုင်ငံရေးစစ်ရေးဦးဆောင်အဖွဲ့6ယောက်တက်ရောက်ခဲ့ပြီးတော့ပထမဦးဆုံးအကြိမ်ဖြစ်တွေ့ဆုံခဲ့တယ်လို့သိရပါတယ်။မွန်လူမျိုးတွေဦးဆောင်တဲ့တော်လိုင်းအင်အားစုတွေနဲ့စစ်ရေးနိုင်ငံရေးအရပူးပေါင်းဆောင်ရွက်သွားဖို့ MSFC ရဲ့ဒုတိယအကြိမ်ညီလာခံမှာဆုံးဖြတ်ခဲ့ပြီးအခုလိုပူးပေါင်းဆောင်ရွက်နိုင်ဖို့အတွက်တကြံမတိုင်ခင်မှာလည်း NMSPAD ကိုစပုတ်ခဲ့တယ်လို့ MSFC ဥက္ကဋ္ဌနိုင်မွန်ဆိုင်ကပြောကြားခဲ့ပါတယ်MSFC အနေနဲ့မုံပြေကာကွယ်ရေးတပ် MSDF နဲ့စီးရဲရချိတ်ဆက်ဆောင်ရွက်နေတာရှိပြီးတော့တခြားမုံတပ်ဖွဲ့တွေနဲ့လည်းစကားပြောဆွေးနွေးနေကရလဒ်တွေကိုထုတ်ပြန်ပြီးသွားမယ်လို့ဆိုပါရယ်မုံပြေနယ်ဟာတခြားဒေသတွေနဲ့နှိုင်းယှဉ်မယ်ဆိုရင်တော့တော်လန်အရှင်ဟုံစီးရဲစွမ်းအားနဲ့ပူပေါင်းဆောင်ရွက်မဲ့အင်အားတွေတိတ်မမြင့်သေးတဲ့အတွက်မုံပြေနယ်အတွင်းစစ်အာဏာရှင်ကိုတော်လန်နေတဲ့အဖွဲ့တွေအားလုံးဆွေးနွေးညှိနှိုင်းပြီးပူပေါင်းဆောင်ရွက်သွားမယ်လို့ MSFC ဥက္ကဋ္ဌနိုင်မွန်ဆိုင်ကပြောကြားပါရယ်ရှင်